ဆိုတာအလုံးအနန္တငါးပါးကိုရှ िख ိုးပါဤဖုရားဟဲ့အနန္တငါးပါးရှ िख ိုးပြီးတဲ့နောက်မုန်းစိတ်မကြီးရွယ်ကိုစကြပါစို့ဗျာจิตတော်သုံးလောကထွထားအသပြညုံမြတ်စွာဘုရားသခင်ကိုတော်မြတ်သည်သာဝတိပြေမွန်ဇေဒဝန်ဇေဒဝန်ကျောင်းတော်မှာတရင်သုံးတော်မူစဉ်အခါသာရဏတော်မှာမပြောမွေပဲနဲ့ညီးငွေသောယဟန်ကိုအကြောင်းပြုပြီးဟောတော်မူပါတယ်အဘိဇာမနေဝါရသမိအယောင်အာကောင်မှာဣတိယအစချီသဖြင့်ခြေသာသာရဏတော်ကြီးမှာမပြောမွေတာဘာကြောင့်လဲဟဲ့မလာပါတပည့်တော်သာသနာတော်ကြီးမပြောမွေပါဗျာတပည့်တော်မပြောတာပြင်းလို့ပဲသိတယ်ဗျာမဟုတ်ဘူးကွယ်မင်းမပြောမွေတဲ့ကိစ္စဟာခြေသာတခြားကြောင့်မဟုတ်ဘူးကာမဆိုတဲ့တဏှာသည်ယောက်ျားတစ်ယောက်ကမိန်းမတစ်ယောက်ကိုလိုချင်မှတဏှာဒီလိုမဟုတ်ဘူးမိမတယောက်ကယောက်ျားတယောက်ကိုလူချင်းမှတဏှာဒီလိုမဟုတ်ဘူးမှတ်ထားနော်လူတစ်မျိုးတည်းမှာရှင်ဘရင်သာမင်းသားတထေးသူကျွဲတတောင်းစားအဆက်ရှိသည်လူတစ်မျိုးတည်းကွဲပြားသလိုတဲ့တဏှာဆိုတာလဲပဲမျက်စိကထွက်တော်စက္ခုတဏှာနားကထွက်တော်သောတာတဏှာနှာခေါင်းကထွက်တော်ကာဏတဏှာအဆက်ရှိသဖြင့်ခြေသာ1500ပြာသောကိလေသာယံသူတွေကြောင့်မင်းသာသနာတော်ကြီးမပြောတာဟဲ့အဲ့ဒီ1500ကိလေသာယံသူတွေဒီဘလောက်ထီအောင်ကြောက်စရာကောင်းတယ်လဲဆိုရင်ဖြင့်ဟောရှိတော့ကဆိုပြီးတော့မြတ်စွာဘုရားအတိတ်ဆက်ကြောင်းလေးပြန်มาတယ်ပြိတ္တအတိတ်ဆက်ကြောင်းပြန်တော်မူတာကအတ္တိပါရဏတိယအစရှိသဖြင့်ဘာယာနတိတိုင်းပြည်မှာဗြမရမင်းကြီးမင်းပြုသောခါမိဘရခောင်ကြီးမှာသားတယောက်မှမထွန်းကားဘူးမိဘရခောင်ကြီးသားတယောက်မှမထွန်းကားသဖြင့်ဟဲ့သားစုများတောင်းစားမှာအိုးကြိုးစားပြီးတော့သားသမီးမရှိတဲ့လူများသားသမီးတည်ရခြင်းသကိုပြိတ္တရှာခြင်းလို့သားစုတောင်းတော့ဟောတရားနာပြိတ္တကြီးဗြမပြေကတတဝါတယောက်သည်မိပြေခေါင်းကြီးရဲ့ဝမ်းမှာဝင်ပြီးတော့တန်ဒီခါပါရောပြုဒီကလေးတန်ဒီခါတဲ့အချိန်ကစပြီးတော့မိပြေခေါင်းကြီးသည်မိမမှန်သမျှကိုမြင်လျင်သူ့မျက်စောင်းထိုးဂျိုကြည့်ကြည့်မိမအနတ်နိုင်ရင်သူကနှာခေါင်းရှုံဒီချင်းချင်းနေပြအတွင်းကကလေးသတ္တိပေါ့ဗြမပြေကဆင်းလာတဲ့အတွင်းကကလေးသတ္တိပေါ့ဒီလိုချင်းချင်းနေဖြစ်လာပြီးတဲ့နောက်ကိုးလလွယ်ကျွတ်တုဆယ်လခတ်တုတ်တုတ်လေးဖွာလိုက်ကြပါစို့တရားရဲပဲဖွာလိုက်ကြစို့ကျုပ်တရားကိုးလဆယ်လအဟုတ်ဆောင်ဟောနောက်နှစ်တောင်ပြီးကြမှာပြီးကဲဖွာလိုက်ရောသားယောက်ျားလေးဖွားပြလို့အပြင်မဲ့ရောက်လာတဲ့အချိန်ခါမှာကလေးကလေမိမမြင်ကက်ကမြင်ရင်ကက်ကလန်အောင်ငိုသည်အနံ့ကိုနမ်းရင်ငိုသည်မိမကိုကွက်မုံသည်မဟုတ်အမေလို့သူကစပြီးတော့မုံခဲ့သည်မိမတွေရက်ပေါ်မုံမြင်ခြင်းဘူးကြည့်ခြင်းဘူးဗြမပြေကဆင်းလာတဲ့ကလေးကိုအချော့တော်ဒီနဲ့ဘယ်လိုဝင်ချော့တော်လဲဘယ်မိမ့်မှလက်ပေါ်ရောက်လို့မှချော့လို့မရကော်လိုက်ထိုးလိုက်လှန်လိုက်ငူလိုက်နောက်တော့အင်းဘယ်မိမ့်မှမှချော့လို့မရပါလားမင်းကြီးများဟဲ့မင်းကြီးကလေးပွေပြီးတော့တိတိချာချာကြည်စမ်းမအိုးကြည်စမ်းမအိုးဆိုပြီးတော့အမတ်ကြီးတယောက်လက်ထဲရောက်သွားတော့ကလေးကတိတ်သွားတယ်ไอ้ตัวเนี่ยปยิตตางูร่อ
Eri lu amat dia yau leh teh teh tua lu menguro. Oh, lesa tato. Mima mungne tawala. Anak nana le tu mubian do. Dalam mima anak gua kanyi lo. Nama gale mela do ane ti ganda gumara. Ina meli pilai. Oh, cuci maji juga. Yosin le mungse maji juga. Yai dongga juga cuci maji juga. Horong ale ane ti beno. Eri ane ti ga pisau bangun tu dah. Atai wo tu ya. Zat tu dah tausi ya. Di ane ti sura. Atai wo tu berdu sura. Nau banjama pola le. Eri ke tu dia na jek dah ye. Ane ti gang dalu amili me. Mima mungne ni ama amega sabi om mudi. Kita jib duga sa mungna. Mima anak makannya awam mudi belum mahu naik. Ngan nenek orang yang muka ngan ini mian aku mian maji ya om dua dia wala mian mima anak makannya awam muda yang jahil itu benih yang apa? Siapa yang muka ni kau ni jalan? Eh gue. Asyik payah, salo, ngale di lubi ajaan biar baca. Dole mima anak makannya, awam mau mahu. Hari sahden darai lama masih dia siar orang le mima anak makannya, awam mau mahu. Payah alau noji go, bayi daye. Payah alau noji. Mau mima lo, tengde ino mure, pukuri mata taja badi, tengde yang dah bula bayi da. Eh, tengde yang dah dalam gua, tengde yang dah jah. Oh ya, belu luri dong. Atui tu mari naji, dui. Payah asasi je turang awak ni dari go tingting sampai biru ni banyak go ni abi. Dah jauh tingting jalu poni biar ni ba. Cik dia nak jadi. Eh ni kan tu, mima anak makan ni awam. Jodoh dekat ni kan tu di lomong mahuk mahu, kuat mahuk mahuk, amiga samong. Jodoh dekat ni kan tu, human lega. Oh, daga anu ni mawa, daga anu payah. Kamu yang mima ni munga tu munga payah. Belu munga tu tu, tapi orang mima dia luai aku munga payah. Tapi kamu yang luai gua munga luri ni tu payah. Kau ciri dia nak kita ini. Di lo mima anak makan ni aw munga payah tak lezi. Mima atau mima awu asane. Mima ye simbong bimbong wosabong mindane le tu ngoli. Mima awosari wubi do. No chota jwe do kama mi baya kaunji dibile no chota jwe lo maya. Pelo no chota jwe ya da lelo suzo ho. Mi baya kaunji yao jalo wubi do no chota jwe ya da lebyo. Pieta ji pelo wubi do no chota jwe ya do. Eh, dah jom kau nenek le soji zahe. Nenek le soji zahe. Luap si ya si engkau dega. Mima ruigo, mami luware. Mima anak naik kau. Kekela angu gede, hahaha, so apa? Mima anak naik kekela angu deh. Biar apa dia sudah mah? Ani tiada rutawe, mienya lene mungu lagete. So lah he, luai piya si engah dega. Mima ruigo, mami luware. Mima anak naik kue. Kekela awu gede. Teh kau kau ni kan ni. Oh ya maha, biro, ane tidak ruda we.
မြေရောင်ကလေးနဲ့မုန်းဝေလာခဲ့တဲ့ပဲမိမများမှာချော့လို့မပြုံးနဲ့ကော့လို့ယုံနေယောက်ျားတွေချော့တုံးမဲ့မော်ပြုံးငါရီခဲ့တယ်ယောက်ျားတွေချော့တုံးမဲ့မော်ပြုံးငါရီခဲ့တယ်ထိုကလေးကိုကွဲနှုတ်ချိုတိုက်ကြွေးမလွဲအသွင်ပြင်းပြောင်းငါရဲ့မင်းမယောက်ျားသဖွယ်ဟဲ့သူ့အမေကယောက်ျားလိုဝတ်ပြီးနှုတ်ချိုတိုက်ကြွေးမှစို့တဲ့ကွာဒါတော့မှတဲ့ဆိုလေစမ်းပါအသွင်ပြင်းပြောင်းငါရဲ့မင်းမယောက်ျားသဖွယ်မိဘရားသခင်မဲယောက်ျားလိုဝင်ဝွေဝွေတိုက်ကြွေးတဲ့ဟဲ့သူ့မိကနှုတ်ချိုတိုက်ကြွေးတဲ့အချိန်ခါမှာဘယ်လိုဝွေရတော့ဟိဒါပြည့်သူယောက်ျားတွေရဲ့အပေါ်မှာမုန်းစိတ်မရည်ရွယ်ခဲ့ဘူးပေါ့ကွာရွယ်ခဲ့ရလားဟိဆိုတော့မှယောက်ျားတွေကိုကွဲမုန်းစိတ်မရည်ရွယ်မုန်းမဖြစ်စိတ်ကမရည်ရွယ်သို့တော်လဲကွယ်သို့တော်လဲကွယ်သို့တော်လဲကွယ်အမလီငါဒီဟာဖြတ်ထားတာရှေ့ဇတ်ထုတ်ကြီးအကုန်ပေါ်သွားမှာစိုးလို့ဟာမဟောပဲနဲ့တချင်းပြီးသွားလို့လဲဖြစ်သေးဘူးဟဲ့ကဲဒါကြောင့်တရားနာပရိသတ်ရေယောက်ျားလိုဝတ်ပြီးတော့နှုတ်ချိုတိုက်ကြွေးမှဆုခဲ့တဲ့ဟဲ့အဲ့ဒါလို့နေလားတဲ့ဘယင်သားတဖြည်းဖြည်းနဲ့ကြီးထွားလာသောအခါအခန်းလဲမှာသူ့အဆောင်ထဲမှာမိမတယောက်မှဝင်ရဘူးယောက်ျားအဆောင်ရှောင်းနဲ့နေခဲ့ယောက်ျားကြီးရဲ့အပေါ်မှာလူဖြစ်တဲ့အချင်းကစပြီးတော့မုန်းစိမ်မရည်ပဲอยู่แก่ยะลาปริตาจีมုံးไส้มายีเวเวเน่หนีปี้ดอลาแก่เดอนิจฉิกานะตะรุตาเอปายานะวีเมเมียกะมินีเมียขัดดอดาเวทีมวยน้องหยอกต้าตะหยอกแยลุคว้าหยอกลาบิเมลุเม้งมะตะหลอกมုံးนี่เดซูยินพิงเอทีกฤษะအိမ်အောင်ခြားထားစုလျာရစ်ပတင့်တော်တဲ့မိမသားကိုခေါ်ပြီးတော့လက်ထပ်ဖို့ခက်လှကြီးလားခက်တော်တာပဲမင်းကြီးများဘယ်လိုလုပ်ပြီးတော့အိမ်အောင်ခြားထားဖို့စီစဉ်ရပါမတော့ငါဤသားတော်လေးစီမိမတွေတလောက်မုန်းပြီးတော့နေရင်ဖြင့်သားတဲ့ရောက်ဖွမ်းမြောက်ရတဲ့ဘယင်ဖြစ်တော်လဲခင်းနဲ့လွှဲအပ်ဖို့ကိစ္စလူပြိုကြီးဘဝနဲ့တိုင်းပြည်အုပ်ချုပ်ရမယ်ဆိုရင်မင်းတို့သိတဲ့အတိုင်းလူပြိုကြီးဘဝနဲ့ခင်းနဲ့စီစိမ်အုပ်ချုပ်မင်းလုပ်ဖို့ကိစ္စမလွယ်ပါလားမင်းကြီးများငါသားတော်လေးမိမတွေရဲ့အပေါ်နှစ်သက်လာအောင်ငါပဲလို့ဖန်တီးရပါမတော့ဒီတိုင်းသာဆိုရင်ဖြင့်ခင်းနစီစဉ်ကြီးလွယ်ဖို့အတော်ခက်တယ်မင်းကြီးများမှန်လားပါဗျာတားတော်ကလေးသည်မိမများကိုတမတမုံမှသဖြင့်လူလားမြောက်အရွယ်ရောက်တော့လဲလူလားမြောက်အရွယ်ရောက်တော့လဲမှန်လားပါဗျာတဲ့မိမအဆောင်ရှောက်ထားလို့မရယောက်ျားအဆောင်အရှောင်များနဲ့သာလျှင်ဖျားကျန်တော်မျိုးကြီးများထားရပါဗျာမိမအဆောင်ဆောင်များနဲ့ထားရတယ်မင်းကြီးများအဲ့ဒါပဲလို့လုပ်ကြမတော့တိုက်ပြီးအုပ်ချုပ်တဲ့ဘယင်ဖြစ်လာသောခါလောကဆူစကားလေးကမောင်းယောက်ျားကောင်းတော်မောင်းမတထောင်နဲ့
တိုက်ပြီးအုပ်ချုပ်ပဲရင်းရလို့လှုပ်လာရင်မိဖုရားတက်ရောက်တယ်မကမင်းကြီးများမြားစွာသောမိဖုရားတွေထားကြတော့ဟဲ့ငါဤသားတော်မြားစွာမထားခြင်းနေပါစီတော့ငါဘယ်ကိုရောမြတ်ကြီးမရှိတဲ့နောက်မိဖုရားခေါင်းတက်ရောက်နေရွှေနှန်းဆန်ရင်ငါကျေနပ်လာပါပြီငါသားတော်ကြီးကိုပဲလို့လုပ်ပြီးတော့ငါစီစဉ်ရပါမထုံးလို့ညီးတွားနေတော့တရားနာပရိသတ်ကြီးကကြည်တယ်မလေးတယောက်ကမှန်လားပါဗျာမှန်လားပါဗျာတဲ့ဖယားကျင်တော်မျိုးကြီးအနိဋ္ဌိကန္တသတို့သားကိုမိမများရဲ့အပေါ်မှာနှစ်သက်လာအောင်ဖန်တီးနိုင်ရောက်ပါဗျာဖျားရောက်နိုင်ကြောင်းပါဗျာဟဲ့ဟုတ်ကဲ့လာကကြည့်တယ်မမှန်လားပါဗျာဖျားရောက်နိုင်ကြောင်းပါဗျာတကယ်ပြောနေတာလားဟဲ့ဘယ်လိုပြိုတော်မောင်းမကြီးနဲ့မှမိမကိုနှစ်သက်အောင်လုပ်လို့မရတဲ့သားသားမကကြည့်တယ်မသင်လို့မိမသားတယောက်ကဖျားရောက်နိုင်မှာမလားမလာပါဖျားရောက်နိုင်ကြုံပါဗျာဖျားကျင်တော်မျိုးမကြီးသာဖျားရောက်လို့အောင်မြင်ခဲ့ရင်ဘယ်လိုဆုတော်လက်တော်များပေးသနာမှလဲဗျာဟဲ့ကကြည်တယ်မသင်သာဖျားရောက်နိုင်မယ်ဆိုရင်လေသင်အလိုရှိတဲ့ဆုလက်တော်ကပေးသနာမယ်မလာပါဗျာတဲ့ဖျားရောက်လို့ရကပေးသနာမယ်ဆုတော်လက်တော်ကိုလူကြီးသောသူ့ကိုပေးသနာမယ်ဆိုပါကဖယားကျွန်တော်မျိုးမအဖျားရောက်လို့အောင်မြင်ပါကဘယင်သားကြီးအနိဋ္ဌိကဏသရုသာအာဖယားကျွန်တော်မျိုးမလင်အဖြစ်ပေးသနာရပါလိမ့်မယ်ဗျာဤသာရေတခါတည်းနဲ့အပိုင်ချိုင်းတာဖျားတော့ဖျားရောက်မယ်တဲ့ဖျားရောက်လို့ရရင်ပေးသနာရမယ်သူကလင်အဖြစ်ပေးသနာရပါလိမ့်မယ်ဗျာဟဲ့ကိုကြီးမြကြားကြရမှလာပါဗျာမှလာပါဗျာဒါတော့တမင်သက်သက်ကကြည်သေးမှကဘယင်သားကိုဖြင့်စီပီသူကမရအပိုင်လုပ်မယ်လို့ကြံတာနဲ့တူပါရဲ့ဗျာဟဲ့ကိုကြီးမြဘယ်လိုပဲကြံကြံဖို့ကွယ်ဘယ်လိုနည်းနဲ့မှမိမအပေါ်မှာနှစ်သက်တဲ့သားသူနှစ်သက်အောင်လုပ်နိုင်ငယ်မိမသားသူ့ကပေးစားနိုင်ငယ်ကဲကောင်းပြီဟဲ့ကကြည်တယ်မဘာလို့ရှိမှန်လားပါဗျာဘုရားကျွန်တော်မျိုးမကြီးအာစောင်းစောင်းတလုံးပေးပါဗျာဟဲ့မင်းကြီးများသူလိုတာပေးလိုက်ကြစောင်းလေးတလုံးပေးလိုက်ပြေးတော့ဘာပေးလိုက်တော့စောင်းတလုံးပေးလိုက်တော့ခါတရားနာပြေးတတ်ရေ तू ကယောက်ျားလူဝိယောက်ျားလူဝိပြီးတော့စောင်းလေးကိုပိုက်ဘယေအမိတ်တော်ကြီးကလည်းသူ့ခွင့်ပြုထားတယ်ကိုခွင့်ပြုထားတော့မင်းသားရဲ့အဆောင်တော်တွင်ကိုသူဝင်ရန်ခွင့်တောင်းပြီခွင့်တောင်းတော့အဆောင်လျှောက်တွေကဘယင်ကြီးခွင့်ပြုချက်သိကြသဖြင့်မင်းသားကိုသွားပြီးတော့တော်ဥတင်ညကိုတော်လေးဗျာကိုတော်လေးဗျာဟဲ့ပါတော့မောင်မင်းညာပတ်လာပါဗျာဟိုယောက်ျားတစ်ယောက်ကကိုယ်တော်လေးအဖြေပြောရန်အတွက်စောင်းတီပီတချင်းဆိုဖြေပြောခြင်းပါတဲ့ဗျာအေးခေါ်ခဲ့ကြကွယ်ခေါ်ခဲ့ကြကွယ်ဆိုရှေ့တော်ရောက်သွားချင်းရင်ကထိုင်းလို့သောပြီးပြိဿစောင်းကလေးနဲ့ကျုပ်တော့စောင်းပါဘူးနော်စောင်းတီပီဆိုမှာကဲဆိုလားဟေ့စောင်းတီတချင်းဆိုအကူအပါမှာပါကွယ်ကိုကပါလေတရဏဒူနဲ့တန်းနဲ့ဓာရီပါမှာပေါ့ကွာပွဲတဲ့ဆိုရင်ပေါ့ဆိုလားဟေ့လောကရဲ့ဘုံကလေးလောကရဲ့ဘုံရှိနေသူဟူတိုင်းမဲနေရှောကြီးဟေ့အော်စမ်းဆိုသားဟိလောကရဲ့ဘုံလေလောကရဲ့ရှင်နေသူတိုင်း
ပြောကြပါကြဖူမတော်ဝရွေဖူမတော်ဝရွေအတော်ကူငါအတော်ကူငါယဟနာမဟုတ်ကြရင်တော့ယဟနာပါရဲ့ဒုက္ခဝတ်တွင်မကင်းရလို့လောကတန်တရားလေ ခုတော်လဲကွယ်မတုံမလှုပ်ကြီးပါကလားယောက်ျားဟုတ်မှာဟုတ်ပါလေစားခွင့်ယောက်ျားမဟုတ်ရလားတဲ့လောကကြီးကာမတတ္တဝါတွေဆိုတာအာသောကုန်ခန်းတဲ့ယဟန္တာယောက်ျားယဟန္တာမိမမဟုတ်ကြရင်တဲ့ဒီလိုမနေပါဘူးတဲ့အခုတော့သူယောက်ျားမှာဟုတ်ရလားချိန်ဆောင်ကလေးနဲ့ ဘာလဲဆိုကြမှာခုတော်လေကွယ်မတုံမလှုပ်လှုပ်ကြပါကလားယောက်ျားဟုတ်မှာဟုတ်ပါလေစားကွယ်မဟုတ်ဖူးထင်နေမဟုတ်ဖူးထင်နေကိုကိုရဲ့ဟောလာဟေး ယောက်ျားဟုတ်မှာဟုတ်ပါလေသာဟွဲမလီဟာဒီဟာမဆိုဘဲနဲ့ငါပြစ်ထားကြတကူပြိတ္တာအေးနေလို့ကျုံကအော်သေးနေတာဖုန်ကြီးသိအော်လို့မကောင်းလို့ခါရှော့ရှော့ဆိုးနေရတော့လဲခမ်းမကြဘူးဗျကဲအဲ့ဒါလို့ဆိုလိုက်တော့တရားနာပြိတ္တာကြီးယောက်ျားလို့ဝတ်ပြီးစောင်းတီးပေမဲ့လို့အတန်ကမိမ့်မသာငိုပြိတ္တာကြီးဘာသာမှာလေး မိမသာဆိုးနေတာကလေကိုကိုတဲ့ဘုရားကြီးရဲ့ယောက်ျားများလေမိမကကိုကိုဆိုတဲ့အတန်လေးကြောက်လိုက်ကြတဲ့ကဟိုတုန်းကပြောပါလေအခုမဟုတ်ပါဘူးကိုတုန်းကဟိုတုန်းကကြီးစားဟဲ့အောင်းမင်းမြဖေဟာအခုစောင့်တီးတခင်းဆိုးနေတာဘယ်လိုလဲအိုးသူပဲလေဟေးသူဆိုတာငါသိ ယောက်ျားလားမိမလားကိုတော်လေးကလေကိုတော်လေးမျက်စိနဲ့အမြင်သားနဲ့အေးငါမြင်နေတာတော့ယောက်ျားအသွင်ပဲကွအယောက်ျားမို့ယောက်ျားအသွင်မြင်တာဘောကိုတော်လေးရဲ့ကြည်စမ်းပါဒီထက်ကသူကငါ့အကိုမြင်အောင်မလေးမတုံမလို့ကြီးနဲ့ယောက်ျားဟုတ်မှာဟုတ်ပါလေစားငါ့ယောက်ျားဟုတ်မှာဟုတ်ပါလေစားလို့ဆိုနေတယ်ကွဟေးစောင့်တီးတဲ့အမောင်လူလင် ရှင်အဲ့ဖျားအာကုန်းကအကုန်းကကားပြီဟဲ့မောင်မင်းမြဖျားမင်းတို့ကယောက်ျားဆိုပြီးဒီထက်လိန်ခေါ်လာတာနဲ့တူတယ်ဟာမဟုတ်ပါဗျာမဟုတ်ပါဗျာအဲ့ဒါယောက်ျားပါဗျာမဟုတ်ဘူးကွမဟုတ်ဘူးမောင်မင်းမြဒီထက်သူကငါ့ကိုယောက်ျားဟုတ်မှာဟုတ်ပါလေစားဟေးတမ အနေတီကန်ဒါဆိုတဲ့ဘုရင်သားငါယောက်ျားကွာဟောက်ဟုတ်ထင်ပါရဲ့ကိုကိုရဲ့ဟေးကိုကိုရဲ့ဟာမောင်မင်းမြခင်ဗျာကိုကိုရဲ့ဆိုတာမင်းတို့ခေါ်တဲ့ကိုကိုရဲ့နဲ့မတူဘူးကွာဟဲ့အတန်အတန်မရိသတ်တော့ အတန်ဓာတ်ရှိသေးတယ်နော်ကပ်ပြီးတော့ဘာမှကိုကျွတ်တို့ဒီပြစကားတွေပြောနေတာမဟုတ်ဘူးအတန်ရှိသေးတယ်ဟဲ့မင်းတို့ပြောတဲ့အတန်မျိုးဟုတ်ဘူးသူကိုကိုဆိုတဲ့အတန်ကတမျိုးကြီးပါလားဒီထဲကယောက်ျားဟုတ်မှာဟုတ်ပါလေစားတဲ့ဟဲ့အမောင်စောင့်တီးတဲ့လူလင်ငါယောက်ျားကွယ်အိုးဟုတ်မထင်ပါဘူး ယောက်ျားဆိုရင်ဒီလိုမနေဘူးအာသာဝကုန်ခန့်နဲ့ယဟန္တာမဟုတ်တဲ့ယောက်ျားဆိုရင်ဒီလိုမနေဘူးဒီလိုနေလို့ရှိရင်လည်းယောက်ျားမဟုတ်ဘူးပြောဟဲ့ဟေးအမောင်လူလင်မင်းစကားတည့်ဆောင်းပါ
อาตวงกุ่นคันเนี่ยยะหานะไม่หุบได้ลูกสิเองแลယောက်จ้าสู้ยินดีโลมณีผู้ดีโลเนยินแลယောက်จ้าไม่หุบไม่สึกอตั่วซันเนี่ยงาယောက်จ้าบากว่าหุบป่ะบูเด้ယောက်จ้าไม่หุบโลดีโลยีนี่ดาบ่ไก่เฮ้จะมางาယောက်จ้าสู้ดาติอย่างอ่องเลยเฮ้ป้อมเมี้ยเปิ้มแม่ถั่วถั่วเปิ้มแม่กู อกุ่นเนมะเฮ้อะกุ่นเนนอมินญ์ยောက်จาดิแลอเปญแม้ถั่วปิรอบอกว่าอป่องสิยาช่อกสิยาฮะโหอเวก็จาโดเมบอกว่าอืมยောက်จามะหุบฟูสู่รอแลโหกะงายောက်จาสู่จาตี้ยาอ๋อเมนูอเปญแม้ถั่วเด อาดูแล้วมันถั่วชิมมันเนี่ยถั่วลายะเถอะอารีเมียนเปียวจะซูจะมาบาเลยอเปญก็ช่องหน้าถ่องจ้ะกูรอเลยယောက်จ้าหุ่ยล่ะယောက်จ้าบ่เฮ้จ้ะมางะယောက်จ้าหุ่ตะละเมมณีเนี่ยเฮ้ซ้องตี้ดิอหมองลุเลยมิงกาโกယောက်จ้าหุ่แกล่ะมิงกาโกယောက်จ้าหุ่แกล่ะหุ่เด้มะหุ่ เฮ้งาไม่เลยเนี่ยเมยောက်จ้าไม่หุกูรอเลยယောက်จ้าไม่หุกูรอเลยယောက်จ้าไม่หุกูယောက်จ้าไม่หุโลดีโลนี่ดาบ่กามตัตตวะสู่ดาอาตวะกุขันเนี่ยยะหันนาไม่หุเยจิเตติชะจะนัดถ่องซาดิเมซ้องตีปิ๊ดโซเปะเมสู่บิคุณเนี่ยงาทะชินนี่เปียนสู่บะซ้องตีทะชินโซ อกุบ้ามาวาก๋วยตระเนตูเนตันเนอดีไดลามากูกว่าโลกะเยบัวแลชิเนซูโอไรเปียวจาปายะผู้มาตระวาฤเยอาตวะกูงายะหันนาวาไม่เข้าใจเนาะทุกข์วุตวินไม่กินอย่าลุโลกะตันตะยะแล ครูดอเลยกวยมะตุ้มมะลุจี้หีบากะล่ะယောက်จ้าหุมาหุบปาลีซะกวยเฮ้ห่อเดงายောက်จ้ามะหุบผู้ถิ่นเนมะหุบผู้ถิ่นเนกูกูเยယောက်จ้าหุ่ยเจ้ากูมะหุบผู้ถิ่นเนเดယောက်จ้าหุ่ยเนเจ้ากูเด ไอ้กว่าชี้ช่องห่อยินเลยเว้ยตึกจ้านี่แม้ษัลลั้นมาเนาะจ้านี่แม้ษัลลั้นมาอตวินบดุมะสิดอดามาบ่หุบเว้ยคัดตุ๊ดๆเนี่ยโดษัดทุกกูจ้าผัดพี่รอโดอืมผัดๆลัดๆเลยเปล่ายะแม้ส่วนไก่ตั๋วไปกว่าเอ้ไม่มาดิเมียนกระเดะก็ม้งลาเดยောက်จ้า อะคูรอယောက်จ้าอตวินเนี่ยซ้องไปปี้รองะอสองดอเดกูวินตุอตันจากระเดะกะจิตใต้นี่ทะเพียงๆถะลุယောက်จ้าหุบมะทินมาบุลุงะกะเมตุกะงะกูယောက်จ้าไม่หุบลุเปียงเลสะตัดดองะกะယောက်จ้าอสิตุกะယောက်จ้าไม่หุบเอ้คูรอตุอปองทะเบลุลุบปี้รอดีตันย้อนเซนจีเป็ดไหนมามะดอง อาวะเลยซ้องตี้ได้หลูเลยเลยเมยောက်จ้าไม่หุตางาตีบีมิ้มมาอภิกูแลงาตีบีปี้รอมิ้นเนี่ยงาเนี่ยแหละฉิจูตวยมิบีงาเบลุลุบปี้รอคว่ยมาบะแลกวนกะยินเซมาลีเปียวมาบ่กว่าเปียวปี้รอเฮ ไอ้ดิอเฉิงก็ซาปิไม้มาเยอปอตันย้อนสินบลองจี้ตะเลลุสู่တော့เฮ้อานิธิกันดามิ้นติယောက်จ้าดิเยอปอมานูชูไตจ้วยดาตองไม้มาอตวินเมียนกักกะลันอองงูลุယောက်จ้าลุวิบปิ้วมิเปยคองง่เมดอดิโนชูไตจ้วยกะยะယောက်จ้าดิโกลุผิดเดอเฉิงเมียนเนอเฉิงก็ซะลุมงสิทธิ์มะยีเหวยเกเดယောက်จ้าอะคู่တော့
มิ้งมาริอะปอมามงโลยอกจ้าเยอะปอมามงใสไม่อยู่เลยตอนแล้วยะคู่อฉิ่งมาတော့มิ้งมาริอะปอมาปันยอเซนกะดีกะนี่กะสปีลอกกะตะตะคู่ลงลอกกะจีมายอกจ้าไม่ใช่หรอกยอกจ้าไม่ใช่หรอกลอกกะจีมิ้งมาริตะเบียงลงเนี่ยยอกจ้าสวยงาตะหยอดตาใช่ยามเอ้ทาบุยอกจ้าดิ ไก่กว่าล้นๆน่ะกว่าลงมาจี้ดะเนาะมาทาบูลอกะยีไม้มาดิอกုံลงเนี่ยယောက်จ้าโซงาตะหยอดตาชื่อยามเบยယောက်จ้ามางามาจี้จินบูယောက်จ้ามันตะเหมอกုံลงป้าไอ้กองนี่ปี้จ้ะเนาะไอ้กองนี่ယောက်จ้าที่ตัดต่อมาปี้ดิโหปี้ดิโหมิ้นโนเปียวน่ะหมอบูโหช่องจี้ได้กองนี่อ่ะเปียวกองนี่อ่ะเตียวเนี่ยเตียว ให้กองนี่ปี้ดอชอกซาดีดาต้องมาเด็กกว่านอกจากตะยานาปี้ดาอ่ซองดอตะกากูหุ้ยอะเป็ดแม่จี้ไล่ฮ้อกุรอลีกุรอลีเฮ้ๆกุรอลีมึงลาซาจิวลาซาจิวมึงลาซามึงยอกตาละมึงมาละอะละมามึงมาบ่เผียฮ่าจอกดาเนี่ยมึงมาจิวเปียวกูยะเอ๊ะเฮ้ๆมึงยอกจ้ามึงกองยอกมึงมาบ่เผีย บ่ไม่มามาดูก็ด่ายอกบ่ายอกกว่าขาบ่าเปียวกองเลยบ่ยิ้ดตายหวดท่าเดปะซูโกด่ายอกจ้าหวดเดอวิดกว่าสุตีตะโกบ่ยิ้ดตาทำมาเลยพี่รอมาซันเต็งพี่รอตะเลียเนี่ยป้ายชายตะตวายอเฮ้เปียกกว่าป้าจอกจ้าดิบ่ต้องมาท้าบุเฮ้ยอยากจ้ามาเนี่ยกงซ้ํามากว่า เฮ้ยอันนี้ที่กันน่ะโลกาจีสีตะเมียไม่มาดิตะเบียงลงอกုံลงเนี่ยงาตะหยอกทิ้งหยอกจาสีอย่างมะลาเกตีไปท้อโซปีตันเทยกั่นปีอเปลี่ยนถั่วบาเปียวกองมุนเลยปี้ตาตุ้ยตะเมียอกုံตาเฮ้กองไม่หยอกจ้าล่ะไม่มาบ่เพียวะเลยเมียมีดีกองล่ะเด้เส้นหนิ่งตันเทยเนี่ยป้ายตาอกုံลงตะไล่ตาปี้ตาเยฮ้อชวยน่ะรอปอกจาบีลูกเฮ้ปี้ตะเมีย พะยาเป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 โลผิดกูจ๋าโดอะบะเรงาชวยน่ะรอจี้ยุ่งๆแท้ๆเนี่ยคลั่งจี้ล่ะกวยโดเปโลผิดกုံจ๋าโดมันล่ะบะพะยาพะยาจันน้องอยู่จี้เมียมันเนี่ยต้ายตะรออุติมะอะนิฐิตะโดต้าดิอะนิฐิกันน่ะตะโรต้าดิมวยพวากาซะเม้งมาอะตวนเนี่ยนุชูต่ายจ้วยโลไม่อยากลูกหยอกจ้าลูกต่องเว็บปีนุชูต่ายจ้วยอ่ะ ลูกผิดติอฉีคามายอกจ้าดิเยอ่อมามงใสไม่อยู่เว้ยกว่าแลกะจีเดมาเนี่ยพยายามลูกออมเย็นน้อขาอะคุลอกกะจียอกจ้าตะหยอกมาไม่ใช่อ่ะแม้มมาดิเนี่ยยอกจ้าสวยตูตะหยอกแท้ใช่อ่ะแม้โซบี้တော့มันล่ะบาพะยากงลงไล่ตัดนี่จ้าบาพะเอ๊ะแค่ตู่ดาบาเวลากวยเฮ้แม่นี่เหมีย ยอกจ้าดิกုံตาสวยง่าสู่อภีสู่พี่ทํามาท้ามาล่ะง่าขะเบรอพาเกยอภีสู่พี่တော့ง่าบาก็ท้ามาท้าบามาล่ะมาล่ะบ่พะยาลอกกาจียอกจ้าสวยตูตะหยอกแท้ชื่อยามเหมือนสู่တော့อภีแล้วตํามาบ่พะยาแค่ตู่ดาเว้ยกวยดีใต้สวยเฮ้ไม่นี่เหมียพะยาอไม่ดอมั่มเหมอไม่ดอนาล่ะญายะคุเฉฉินอานิธิกานะตรุตะอสิตตะเนี่ยไว้พั้นพี่တော့ชวยนั้นดอมาอะคุ ง่าท่านหยอกอ่องขอแกจ้าตู่อซองน้องมาเล่พี่รองง่าชีหยอกขอแกจ้ามินีเมียหลุโซร่อเตียนาปยิตะเยสิตติเอ็งกาเนะตะกว่าอานิฐิกันดะอซองดอเดชีนี่ไก่ตวาบิยุอมัจจีดิชีตวาตั่วกะยาชีตวาออดอมะกะยาตวาบะยิ่งไม่หนอจีเนะเบ้เปียอะไม่หนอจีอะไม่หนอจีเปียตั้มหาตั้มหาเปียตวาขะยาชีตวาตวาบุ อ่ามาเลี้ยวต้วยจ้ะบ่ๆๆๆนอกกะปาดิเลจ้องมะนี่ซะบาเนี่ยเอ้ยนอกกะปาดากิซะไม่ใช่ฮู้เฮ้ยนอกกะปาดากิซะดูว่าชื่อตัวมากายมึงโนละแท้ละแน่ติปาดิโหจีตรีเนี่ยกองชื่อตัวถ้างามาเหมียวเราจีตรีไก่ซะไม่ใช่ฮู้เฮ้ตั๋วเพิ่นชื่อตัวดีกองท้าลงบ่ผิดฮู้บะยังไม่หนอจีเนี่ยอ่ามาลองบ่พะยาจนเอาမျိုးจีเนี่ยกะโห อ่ามาเมี้ยเนี่ยนอกก็ไล่ออกมาบ่เผียนอกก็หนีพี่တော့เอ็งอันตรายปิ่วแม่สุรุษิยินตู้กูพระยาจั่นหนอမျိုးจีตู้ตาวอยู่มาเด้อเผียชื่อก็ต้องมาเผียกูอ่ะจ่าตะกว่าอเมนูก็แลเน่ดีไก่มีชื่อก็ไม่ต้องอ่ะเยดูก็เลยจောက်ตะกว่าดูละแท้บ่มาปาดาหมอบูฮะ
뭐뭐부와네부부루야고와시가가바다이라다이시따네와인타오시메라만고라이따문장호치부신네라베마시용하레비야다가리호다가마우지빼비도내역테시테코코코오시메라少妇，哦，什么呢？这抽烟、吐露、么看露、么吐露、么加露，是因为啥？多加个借口，都是我浪费，借加个多多。哦，什么呢？啊，不不不，大家别别问的，放不得不。哎，我别别问的，不得不哈，都是讲啥比哈，都是走路。看到好吧，阿片，那我习惯的，人家比手呢。哦，什么呢？那大家问。嗨不走路嗨不走路手臂就往来好妈妈来来来来来啊妈的别人都掉了掉该没别人别人没别人闹得别人没别人别妈妈呀谁个阿大你第一这么不完的书包谁给你看见都别人就都不能弄了闹干了呗人家的那钱不别人要把你那你就都行嘿没有事给上面多少钱都花过看到了呗，这都西瓜的表演单呢，嘿，不都能挂？哦，下面那白人啊，没着急爸爸，没着急爸爸的票，白人啊，没着个不都慢？我骨头里慢的哩，不行啊，没着急慢了的，啊，没着啥爸爸的，白人啊，没着巴拉嘛巴拉嘛罗杰姆，看伢都啊，慢的出来要家的。我爸不好好的把你把你买家没嘛可怜哟没嘛小家都不嘛表演不把没嘛嘛嘛嘞可怜都啊妈的呀小家里拉开对比着对面就个老家的要家所以就要在西亚妹妹都妈妈他不嘿拉开那么挂手臂当年干比着当阿比出来了嘛嘿把老的把人那么干路把屁屁不然阿门多久阿那披上人不然大路对人单独比他的用为什么阿库不然大兵批到来呗要讲嘛那么阿公大没说到不然嘛阿那人嘛给了阿路十单的千年文要比着拍下嘿嘛老呢嘛老呢手臂弯他呀啊十单几年完了那个不不如咕咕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 咕好的阿妈鸡雷要鸡的来雷老爹妈母闹个四大把口给要把该阿妹弄妈爸呀阿妹弄妈爸咯妈拉爸爸阿妹弄一个那罗阿妹鸡干大的要讲妈那边阿并不喜欢的阿叫妹那你爸咯哟你忘你忘阿妹你忘我阿并不喜欢的路上没标榜的阿必须的我鼓掌你会要大家把路路路要家里要鼓掌你的爸爸妈妈的没妈的那都呢我记得那么不对没记得那么不他说对没啊必须你那个要家妈的面的没妈的大爸爸这么堵路我面试哦啊堵路你的我们进来不他说老家的没妈妈的面的要家属我要天西洋的手臂就打打他必须的啦啊路上母鸡的老舅龙他要家里打他面的并不喜欢你爸爸啦他说鼓掌那个也哭阿门庄没打的比手往哪干吗我的要家妈的面阿公打钱了嘞那个是打个了巴拉我的对妈个来呗哦你看你娃的片地给啥阿门庄没打哪干比着我的先呀先用我家妈多少妈呗嘞都是这样该该该阿门庄比手往跑吧嘞妈了吧
Bayang korang ni aje, mungkin orang dah kah, taro ane di kanada, yau cari ya, biar masih betul ni bahasa jauh. Ya ku cinga sabi dong, mimi, emat dan nite pali suzon kaji deh maga leswelu, tamu tamu macam dole, hari tine pire mama ni zibane, awe do tuaze sura pinin dah amai noji wah ya, ay, amai no malai yobiu.Hamale abe no mataga, kini nang nela buburu, hote kuroli, pilihna. Abe aku mah dulu amanai na. Kamelom ya, pilihna abe no malu, wira tercahu, biaro mere lab ya, biaro me kuroli.Mimi cipta saya kaji deh mak Allah swabi roti yau terong mau bau, ne yau selung tua sih barep ya. Awalnya baru lobi ya swinan noji ga, awal itu tua ya bama ro. Swinan si, haya, ngurung mau bau ya. Biarlah ni nata romi ya kucu baya sih ro. Sule ya kaga bama kawi ma puya bagala.Hamale ya kuro pi, uga kaga cawe, tukwa bawi, payah, tukwa bawi payah. Ngudo pom ya, biasa di ane di kana ngudo lah. Dungu dah dong he. Jadi dah bawa.Yang umi juga ane di kanan ngumpan di luar di luar kami tunggu dah dong so keliru juga cari pungji, angah pungji ni tu lagi dah melang tu. Ikan lu kusur ada pungji balu tu di lu ngure lu angah kusur lebih biar ada balu menung mepin ah, ngopi biasa ye. Wajah tu yang ni noda lah, suena siapa ya?Apa semua tu manisnya lo?别人能打阿婆个车来打个，可买着票，可买着票，打着买的阿比莫打看呀啦哇，看呀哈哈，看米罗也阿比莫喜欢啦哈，阿娃嘞哭着打着个路上母鸡就弄了路上高尼木阿能看呀啦哇票，可买着我阿比莫车哇呜，打着买的阿比莫。打看呀，咋吧？哎呀，哈哈啊！看没着人，阿比么喜欢了哈？好的路子高你么？腿宽呀，娃比！哎呀，哈哈啊！阿么哩，哒哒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 ！菜里那村地摊光光，俺炒个干鸡。哎，我不拉不要咋鸡？哎，光我比着干鸡的妈妈呀，来村比村多来大多。哦，他母的呀，干啥不乖？他母的呀，干啥都等爱里的苦，又比着那个。那不然咋比没路嘿？但别个忙个忙的，忙忙忙忙，路上不熟的，别急，就弄他着，别那难走路，穿别个呀。哦，他母的呀，干啥等爱里少？也对的吧？俺来身边呢，也对个，都个人那个。Tamu dia alai kau tu apa jundu kuma ni deh, biar lah bihizan eh, zan eh biar lah ro eri jadi, oh, linda masih deh akai ada, ane ti ganda asasha tu kai pokwe, kau ingat ni lanjut lagi, ha, ngadi na jenuh ngadi dale mimbu ba.地带嘞，俺们面目吧不？他们这些军阿来干嘛？也苦了，边当被人呢打烂那个地带嘞，俺们面目吧不？在土上嘛啦，白土俺们路嘛那点长呐，也苦带嘞的苦要那带上嘛啦。上把拉嘞高矮啊，人呢么多里边呢也比几厉害，赶紧的嘛出来。
ကားကြီးထဲမှာထွက်လာပြီးတော့အပြင်မဲ့ရေအိုးကလေးမပြီးအတွင်းသွင်းတော့ရေအိုးကလေးနဲ့အတွင်းပြန်ရောက်သွားဟာမတူကမပါလားအေးမတူကမပါလားတဲလာတကူတာတော့မိမသားတက်ရောက်သေးတော့ဖြင့်တဲကလေးတစ်ခုဆောက်ပြီးဒီမှာရောက်လာဘူးအကြောင်းမရှိအဲ အတွင်းမြတ်သူ့လင်သားရှိလေသလားမသိလှလိုက်တာအပြင်မဲ့ထွက်ခဲ့စမ်းမအောင်တော့ငါကြည်ချင်းလိုက်ပါပြီရသေးရသေးဇက်ခူရူပိနသံဝသံယာကဗုဒ္ဓံဝိဇာယတိကောင်းငင်ကနေပြီးတော့အပြင်မဲ့ထွက်တာသူစောင့်နေကဟိုကတရားနာပြိဿထမင်းအိုးလေးကင်ပြီးတော့အပြင်မဲ့ထွက်ဟာပြင်မဲ့ထွက်လာပြီလှလိုက်တာတင်းလှပါလား အဲ့ဘာလေးလှလိုက်ပါပြီကွယ်မတူကမရဲ့ငါတို့ဖြင့်ဒီတိုင်းမဖြစ်တော့ဘူးအောက်ဆင်ပြီးအကျိုးကြောင့်သိအောင်မေးရအကျိုးကြောင့်သိအောင်ငါမေးရရသေးအောက်ဆင်းလားရသေးအောက်ဆင်းလာတော့ဟာရှင်မရောက်ဘယ်ကကြွလာတော့ဗျာအေးဟဲ့ငါကြွလာဆိုငါကသမုဒ္ဒရာအလဲကောင်းမှနေတယ်သမုဒ္ဒရာအလဲကောင်းမှနေတယ် မလာပါဗျာသမုဒ္ဒရာအလဲကောင်းကနေပြီးတော့ဒီကိုရခုဘာပြုလို့ကြွလာတယ်လဲဖေဟဲ့ဒီပါဦးမတူကံပါဟိုတင်ကခုဘသူနဲ့နေတော့ဒီတော့တယောက်ထဲနေတာမြင်တာပဲမဟုတ်လားဗျာရှင်မရအေးလေမြင်တာတော့တယောက်ထဲနေတာမြင်တာပေါ့ဟိုခါတိုင်းဘသူနဲ့နေတော့ခါတိုင်းမပြောနဲ့ဗျာခုနေတာပဲကြည့်ပေါ့ခုတယောက်ထဲရှိတာပဲ မိမပရိယာနဲ့သူကပြောရောပြောရုံနဲ့မကောင်းရှင်မရကဟိုသမုဒ္ဒရာအလဲကောင်ကျွန်းတစ်ခုမှနေတော့ဘသူနဲ့နေတော့ဟဲ့သမုဒ္ဒရာအလဲကောင်ကျွန်းတစ်ခုမှငါတယောက်ထဲနေတာပေါ့ရှင်မရမင်းလျှောက်ပရစေအောင်အရှင်မရသမုဒ္ဒရာအလဲကောင်ကျွန်းပေါ်မှာတပါးတဲ့နေတာပြင်းမှုလားဗျအေးပြင်းတယ်ရဲ့လို့တော့ဘယ်ဟုတ်မတုံးခဲ့ ဒီလိုတယောက်ထဲနေရတာပေါ့ကရဝတ္တအမှုအိမ်ထောင်ရင်မပြုတ်လို့ပဲနဲ့တော့တယ်မှာယသေးဟန်ထွက်ပြီးတော့လှုပ်အခုကောင်းငင်ပြန်စံနေပါရေရလို့ငါဒီပြင်းတော့ကိတ်ပြင်းတော့ကိစ္စတွေကိုဖယ်ထားလို့တရားဓမ္မနဲ့ပျော်မွေ့နေတဲ့ယသေးဟန်ဆိုတော့ဘယ်ပြင်းမှာမလို့မှန်လားပါဗျာတဲ့အရှင်ဖယားသမုဒ္ဒရာအလဲကောင်ကျွန်းတစ်ခုအပေါ်မှာတပါးတဲ့နေလို့မပြင်းမိမယ်လို့ ထဘဲတော်မလေးခုခေါ်ဒီမှာတယောက်ထဲနေရအဖေါ်မရှိလို့တပည့်တော်ပြင်းကြီးပြီးတော့ဒီတိုင်းသားနေရမယ်ဆိုရင်တပည့်တော်တက်ဆိုးရှိမှာမဟုတ်ပါဗျာဟဲ့နေပါဦးနင်းဒီကိုရောက်လာတာတယောက်ထဲရောက်လာတာလားမှန်လားပါဗျာတပည့်တော်ရောက်လာတာကတော့မှန်တဲ့အတိုင်း ရှောက်ထားပါမယ်တယောက်တည်းမဟုတ်ပါဘူးဖုရားဖုရားတပည့်တော်မှာရောက်လာတာလင်သားနယ်ပါဖုရားအေးဟဲ့တင်းစောင်းပါဦးနင့်လင်သားနဲ့နင်းဒီကိုရောက်လာတဲ့အကြောင်းကိစ္စကဘယ်သူမှမနေတဲ့ဒီသမုဒ္ဒရာကန်းစာတင်းတို့ဘက်နဲ့ကြောင့်နှစ်ယောက်စလုံးရောက်လာကြတာတို့မှန်လားပါဖုရားဖုရားတပည့်တော်ဖုရားတပည့်တော်ရှောက်ထားပါရစေဖုရားဖုရားတပည့်တော်ဤလင်သားကမှန်လားပါဖုရား ဘုရင်သားပါဗျာအေးဟဲ့ဘုရင်သားဖြစ်ပြီလို့ဘယ်နဲ့တော့ဒီမှာလာနေကြတာတော့မှန်လားပါပြင်းနေတာပေးလိုက်လို့ပါဗျာအေးပြင်းနေတာပေးတယ်ဆိုရင်ဖြင့်အခုတင့်လင်သားပဲသွားတယ်လေမှန်လားပါတပည့်တော်နဲ့စကားများပြီတော့အပြင်မဲ့ထွက်သွားပါတယ်ဗျာပြန်မလာဘူးထင်တယ်ဗျာသူပြန်မလာလို့ရှိရင်ခက်တော်တာပဲဗျာဟဲ့ဟဲ့ဒီလိုဆိုလို့ရှိရင်ဘာမှမပူနဲ့ သူပြန်မလာလို့ရှိရင်ငါရသေးလည်းပဲသမုဒ္ဒရာကျုံအလဲတစ်ပါးနဲ့နေတာသင်မလဲပဲဒီတယောက်ထဲနေတာတယောက်ထဲတခြားစီနေကြတဲ့ကိစ္စသင်လဲဒုက္ခမဖြစ်ရအောင်ငါလဲဒုက္ခမဖြစ်ရအောင်မှန်လားပါဗျာဒီစကားကြားနေတာကြားပါဘူးအရှင်မအတွင်းကြွပါဗျာအဲအတွင်းကြွပါဖရဆိုပြီးတော့တရားနာပိဋကမာတုကာမဖြစ်သောကကြည်သေးသည်ရသေးနဲ့မှားကြဗျာယော ရပ်ပဲနဲ့မှားတဲ့ချိန်ခါမှာတရားနာပြိတ္တာလင်သားလုတက်လူကလည်းပြန်လာပြီလင်သားလုတက်လူအာနိတိကာဏပြန်လာပြီပြုတ်ပြန်လာတော့ဟောရှင်မရ
ကျွန်တော်ပါတော့ဗျာတတ်လိုက်မယ်ဗျာတတ်လိုက်မယ်ဗျာဟဲ့နေပါဦးဘာဖြစ်လို့တတ်မှာတပည့်တော်လင်သားကယောက်ျားကြီးဆိုရင်အကုန်လုံးတတ်တာဗျာဟင်ဟင်ရတဲ့ပြူသွားမြက်လုံးဟဲ့ယောက်ျားကြီးဘာလို့တတ်တာတော့မှန်လားဗျာအရင်တုန်းကယောက်ျားကြီးရဲ့ပုံမှာမုန်းစိတ်မကြီးရွယ်ဘူးဗျာယောက်ျားကြီးရဲ့ပုံမှာမုန်းစိတ်မကြီးရွယ်ဘူးဗျာ โอ้มงสิทธิ์ไม่อยู่แก่ไปแม้ลูกเบลูมาไม่มาดิยะอปอมาพยายามลงไม่ได้พระเจ้าหนูมาจีบ่ยินทันตรออุตติ่นพี่รอพยายามลงอย่าหยังพระเจ้าหนูมาจีเนี่ยเป้ซ่าอย่างแม้สู่พี่พยายามลงออมเย็นน้อคาไม่มาดิยะอปอมาอัจฉิตะอมิตรวยพี่อะคูรอหยอกจ้าส่วนเบลูมามาทาอกုံลงตัดลูกหยอกจ้าดิตัดแต่กฤษาจองปีนินนําไปไล่ตาบ่ะเฮ้หยอกจ้าดิกုံตัดเด้มาละบ่ะอาชิมะยะเยเต้บ่ะเผียยะเต้บิดิก็ไล่หยอกจ้าเว้ย ဒုက္ခမဖြစ်ဘူးမဖြစ်ဘူးငါကောင်းမှာဆိုပြီးရသေးရခတ်တွတ်တွတ်ထွက်ခတ်တွတ်တွတ်ထွက်သွားတော့မြင်းပြီးပိိတ်တာအနိဋ္ဌိကဏ္ဍကြည်စားကာမပိုင်ရှင်လင်သားမရှိဘဲနဲ့ငါအိမ်ထဲဝင်နေရသေးတန်းဒီရသေးငါမရှိတော့ငါအိမ်ထဲမိမသားတယောက်တည်းရှိနေတာသူငါအိမ်ထဲဝင်နေဆိုရင်တော့ ตานองงามสิรุ่งวินกระเดกูกากระเดกูกาเย็มมี่บิเย็มมี่ดอกเฮ้ท้าบุมาท้าบุเตบิรอสู่ปิรอยะเตกูตําลุนอกกะไลยะเตกาบาเปียวกาวมะเลปิยตะตุซันนี่ฉิเตเดมัดตากูรอยอช้อนะมะติบู ရသေးကဘာပြောကောင်းမလဲပြိတ္တာသူဇံနေရှိသေးတဲ့မှတ်တာကိုရောရှောနာမသိဘူးရှိသေးတဲ့မှတ်တာကိုဇံနေရှိသေးတဲ့မှတ်ပြမဲသမုဒ္ဒရာကန်စားကနေပြီးတော့အမွဲကျွန်းအလဲကောင်ပြောင်းမဲဆိုပြီးအပေါ်ကိုဇံရှိသေးတဲ့ရောင်ရောင်နဲ့လွှားကလေးခုံမဲ့လို့တော့ပုတ်ပြုတ်မြုပ်သွားဟာဟာပြိတ္တာရသေးဇံရှိသေးလားလောကီဇံကွာလောကီဇံဆိုတာကောင်းငင်ဘလောက်ပြန်ပြန်ကွာမဟာနာမြင်လိုက်ရောက်ထိုးကြတယ်ကွာ ရောက်ထိုးကြတယ်ရှောတယ်ကွာလောကီဇံကလောကုတ္တရာဇံမှမရှောတာကွာအခုကြည်ဟေသူဇံနေရှောနေမှမသိလို့ခုံးတာရေထဲပလုတ်တက်ကြတော့ဟာကြည်စားဟောရရဲ့တဲ့အရင်လုံးကကောင်းငင်ပြန်ပြန်နေတာငါမြင်မှုတယ်အခုငါအိမ်ထဲကထွက်သွားသည်မှတမုတ်တရားအလဲကောင်းကိုသူပြန်မလို့ကြိုးစားတာရေထဲမှာကြတာကိုငါတွေ့ရပြီ ရေထဲမှာကြတာကိုငါတွေ့ရပြီရှင်ဖျားတွေ့တော်မေလျှောက်ရစီဖျားအရင်တုန်းကရှင်မရကောင်းဝင်ကိုပြန်มาတယ်ဖျားအခုဘယ်နဲ့ကြောင့်ကောင်းဝင်ကိုမပြန်နိုင်မဲနဲ့ရေထဲမြုပ်ရတာတော့တကားရဲ့ငါရေထဲမြုပ်တာကမြုပ်လို့ကွယ်အဓိပ္ပာယ်နဲ့ပြောတာဟိုကလဲဟိုကလဲသိတယ်သိပါပြီဖျားရှင်မရရေထဲမြုပ်တာမြုပ်လို့ပါဖျား ဟုတ်ပြီမြုပ်လို့တဲ့တနောတနောမိမသားငါအကောင့်ထင်ပြီးတော့လာခဲ့တဲ့ကိစ္စရခုတော့ဟဲ့အနိဋ္ဌိကဏမင်းဒီမိမကူအကြောင်းပြုရခုပြည်နေတာအပေးခံရမိမနဲ့ပတ်သက်ပြီးတော့ယောက်ျားတွေကိုတတ်ခဲ့ယောက်ျားတွေကိုတတ်လို့မင်းဒီယခုဒီတော်ကြီးတွေရောက်လာတဲ့အခြေခံမှာဆင်းရဲဒုက္ခတွေခံစားရ เนเนดุขะติสสาเลတော့ပြိဿမြင်လာပြီပေါ့လေဖရာလောင်းတော်ကြီးဖရာလောင်းတော်ကြီးနော်အနိဋ္ဌိကဏတရားမမှတ်နဲ့ဒုက္ခတစ္စာကြီးတော့မြင်လာပြီပေါ့ငါဒီယခုလို့ဆင်းရဲဒုက္ခတွေဖြစ်ရတာဘုသူ့ကြောင့်လဲလို့ဆိုတော့ဟောကကြည်တယ်မနဲ့တကွာလောကကြီးရှိတဲ့မိမာတွေအကုန်လုံးတော့ငါလောဘကြီးလိုက်တဲ့ကိစ္စတမှုရိယပါလားတမှုရိယကြီးလို့ခင်တွဲနေမစွင့်ဒီဒုက္ခတွေပဲတော့မှအဆုံးသတ်မှာမဟုတ်ဘူးအရှ
ဟာငါဒုက္ခဖြစ်တာတွေနဲ့ဒုက္ခဖြစ်တဲ့အကြောင်းတရားတွေငါမြင်တာလေးပြောလိုက်တာနဲ့သူတရိယာအခုတော့ကတိုင်းပရိကံရှုပ်ပြီးတော့ကောင်းငင်ပြန်တဲ့သွားပါဘောလားတော်ပြီငါလည်းတည်ရသေးလို့ ဒီရသေးလို့ဒုက္ခဝတ်တွင်းကလုကင်းအောင်မာတုခာမရဲ့အပေါ်မှာငါဘယ်တော့မှမခင်တွယ်တော့ပါဘူးရဲ့လို့ကကြည်တယ်မအခေါ်၍
นี่ลูกปี่ตั้วลุยาฐานะนี่ตั้วไปတော့งาต้อจีเดมาเปี่ยวม่วยတော့มั้ยဆိုပြီးတော့ยะเตยหันပြုတ်ล้วยဟောအနိဋ္ဌိကန္တာဒီဇန်နေမြားရလို့ဒီဘဝကစုတည်သောခါဗြဟ္မာပြည်သောပြန်ပြီးတက်လှမ်းရပါတယ်ဗျာပြေသာဘယ်ပြန်တက်လှမ်းရကဲဆိုစားဟဲ့ပါတယ်လူဖြစ်ရစဉ်ကလေးဟဲ့က မိမာတွေကိုမမြင်လိုပါနဲ့ကဲကဲလန်အောင်လို့ခဲ့တယ်အနိဋ္ဌိသရုသဝေမြေယုံကလေးနဲ့မုံတွေလာခဲ့တယ်မြေယုံကလေးနဲ့မုံတွေလာခဲ့တယ်ဘယ်မိမာများမှာ ချော်လို့မပြုံးနဲ့ကော့လို့ယုံနဲ့ယောက်ျားတွေချော်တော့မယ်မော့ပြုံးငါကြီးခဲ့တယ်ထိုကလေးကိုကွယ်နို့ချိုတိုက်ကျွေးမလွယ်အသွင်ပြင်းပြောင်းငါရဲ့မေမေယောက်ျားသဖွယ် นี่เบยอตะคินเมยอกจาลูเป็นวุ่ยวุ่ยไต่จ้วยเด้ยอกจาลูเป็นไต่จ้วยเด้ยอกจาฤโกกวยมงสิทธิ์มะยีเวมงสิทธิ์มะยีเวมงมอเพียงสิทธิ์กะมะยีเวมงมอเพียงสิทธิ์กะมะยีเวโตดอแลกวย မိမအတန်းကြာဟာကမယောက်ျားအများကိုသခင်ပြန်လေတယ်လောကဘုံအလဲမိမတွေတပြုံကြီးနဲ့ကြာဆိုရင်သူတယောက်တည်းရှိမတဲ့ွယ် โลภจีตุเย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 อะคุรอเอปิเนนะขับบาโวเวียชาโกเวียชาโกมิเมยะเนดา ပြေပါလေတော့ကွယ်ပြေပါလေတော့ကွယ်ကဲသူမရတဲ့သူနဲ့နှစ်ယောက်တည်းပြေးတာတော်တဲ့ကြတော့ရသေးနဲ့ဖောက်ပြန်ဟောနောက်ရသေးဇံရတာမြင်ပြီးသူလဲအားကြလို့ဇံနေရအောင်အားထုတ်ပြီးတော့ပြိတ္တကြီးစုတေသောခါဘယ်မှာပြန်ရောက်တော့ဗျာမပြေကိုပြန်ရောက်သွားပါတယ် အဲ့ဒီဇတ်တော်ကိုမျက်စွာဘုရားကပြန်၍ပေါင်းပြီးသောခါဟဲ့ချစ်သားဟဲ့ချစ်သားမိမမြားရဲ့အပေါ်မှာဆွဲလန်းကအဲ့ဒီလိုဇန်နေတောင်လျှော့ကြရဘူးတကွဒါကြောင့်မိမမြားကိုမဆွဲလန်းမဲနဲ့သာသနာတော်ကြီးပြောမွေးအောင်နေလို့မျက်စွာဘုရားကိုတော်မြတ်ကြီးဟောတော်မူသည့်အဆုံးမှာအဲ့ဒီယဟန်ဒီတောတာပတ္တိဖို့သို့ ဒိဋ္ဌိနဲ့ဝိသိကိစ္စကွာ၍ရောက်ပါတယ်ဆိုတဲ့စူလပလောပနာဇတ်ကိုကျွတ်တို့ကနေပြီးတော့မုန်းစိတ်မကြီးရွယ်လို့အမိပေးထားတာဒီကနေ့နိဋ္ဌိတမ်းပါတယ်ဘယ်နှနာရောက်မှန်းလည်းမသိပါဗျာတကပါလုံးမှာမြတ်တတာချမ်းသာကိုစိတ်မြဲပါစေအားလုံးကိုယနေ့ညကြွယောင်လာကြတဲ့တရားတော်ပြည့်သက်ကြီးချမ်းသာကြပါစေ ကျုပ်ကိုပို့ပါလေလက်မျိုးတွေအားလုံးပြိဿကြီးမလိုက်နဲ့အားလုံးပြိဿကြီးချမ်းသာပါစေဆိုတာဘုန်းကြီးကပို့တာခမည်းတော်ကအားလုံးမလိုက်နဲ့အရှင်မရလဲချမ်းသာပါစေဘောမလေးဘုန်းကြီးပို့တဲ့မေတ္တာကပိုက်တဲ့ထဲပြီးဘုန်းကြီးပြစ်ထားခဲ့အားလုံးမလိုက်နဲ့အရှင်မရလဲချမ်းသာပါစေဘောအားလုံးကိုယနေ့ညကြွယောင်လာကြတဲ့တရားနာပြိဿကြီးချမ်းသာကြပါစေ အားလုံးကိုယနေ့ညကြွယောင်လာကြတဲ့တရားနာပြည့်သက်ကြီးချမ်းသာကြပါစေ။
ไก่ไอ้เปลี่ยนปู่จะว่าสุอัตตะเกเฮเปียวตะเนี่ยห่อตะเนี่ยเองอ่ะตะบ้อไม่จะไปอเป็ดด้วยกันเลยเชยๆนี่พ่อมงเสด้วยปิ๊บปิ๊ดอดีตดอมิมิด้วยเองเนี่ยฐานะโตนิวตันโตตีขมิตาเปญญะไปတော့นิวตันโตเมตตาอยู่บะคาเผ่าไล่แม้ปิ๊บบะยาฤวินยากะเมียนสิย่อฉิตระสวยกาเลี้ยงบีโกสิทธิ์เนี่ยฉันตาซวาภิ มันว่ามันนี่เปลี่ยนมาเลยรอเปลี่ยนจะสิกุงตรี